အားလုံးပဲမင်္ဂလာပါစီစဉ်နေမီလက်စီးရနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာကျွန်တော် share ပေးသွားမယ်ခေါင်းစဉ်ကတော့ lab 11.2 extended ACL ဖြစ်ပါတယ် extended ACL ဆိုတော့ဘာလဲဆိုတော့ကျွန်တော် 11.1 မှာကျွန်တော်ရှင်းပြခဲ့ပြီးဖြစ်ပါတယ်မကြည့်ရသေးရင်တော့ကျွန်တော် page လေးကို share မွေပြီးတော့ကြည့်ကြည့်ကြအောင်နော်အခုကျွန်တော်ဒီ 11.2 မှာကျွန်တော်ပြုလုပ်သွားမယ် lab ကဘယ် lab ဒီ diagram လေးကိုပဲကျွန်တော်တို့အခြေခံပြီးတော့ကျွန်တော်တို့ပိတ်သွားမှာဖြစ်ပါတယ်နော်ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်ဒီမှာကျွန်တော် web server တွေပါအများကြီး implementation လုပ်ဆောင်မလို့ပဲကျွန်တော်ဘာလို့ဆိုတော့ telnet access ကိုကျွန်တော်တို့ပိတ်ချင်တယ်ကျွန်တော်ဒီ router 2ကနေပြီးတော့ဖွင့်ပေးထားတဲ့ telnet ကိုကျွန်တော်တို့ဒီ PC တွေအကုန်လုံးကျွန်တော် telnet သုံးလို့ရအရင်ဆုံးစမ်းကြည့်လိုက်မယ်နော်ဒီ PC ကနေပြီးတော့ကျွန်တော်စမ်းကြည့်မယ် telnet okay telnet 10.0.0.2 sorry ကျွန်တော်မှာပါ telnet 10.0.0.2 okay password တောင်းနေ password က ccna me lab okay တော့ဒါလည်းဝင်သွားရင်နော် okay အဲ့ဆိုဒီဘက်တစ်လုံးနောက်နဲ့ကျွန်တော်ထပ်ဆန်းကြည့်ရမယ် 10.0.0.2 okay password ccna me lab okay အဲ့ဆိုရင်ကျွန်တော်တို့က telnet access ရတယ်ပေါ့ဒီ telnet ဆိုတော့ကျွန်တော် TCP အမျိုးအစားတွေမှာပါဝင်တယ်နော် protocol မျိုးစားတစ်ခုပဲအဲ့ဆိုကျွန်တော်ကအဲ့ telnet ကိုကျွန်တော်ကပိတ်မယ် telnet access ကိုကျွန်တော်ဒီမှာ test လေးကိုကျွန်တော်အရင်ဖတ်ကြည့်လိုက်အောင် test ကဘာလဲဆိုတော့ permit telnet access from 10.0.2.2 မဟုတ်ဘူးเนาะဒီ 2.2.1 မဟုတ်ဘူးเนาะ 2.2 တစ်လုံးနဲ့ဒါကျွန်တော်တို့ telnet access ကိုပေးမယ် router 2 စီကိုဒီ 2. ဒီတစ်လုံးနဲ့ဒါကျွန်တော်တို့ပေးမယ်ဒီ run network ရှိတဲ့ကောင်တွေအကုန်လုံးကျွန်တော် telnet ပိတ်ချင်တယ်အဲ့ဆိုကျွန်တော်တို့ကဒီ router မှာပဲပြန်ရေးမယ်ဒီ serial at 0/0 interface ကိုကျွန်တော်တို့ outgoing interface နဲ့ကြေညာမယ်เนาะ packet ထွက်တာ okay ဒါဆိုလေဒီကနေထွက်တာပဲเนาะအဲ့ဆိုကြေညာမယ်ကျွန်တော် access list ရေးတဲ့ကျွန်တော်ဒီ external access list ကိုကျွန်တော်မေးမှာဆိုတော့ကျွန်တော်ရေးပေးထားတယ် access list ရေးမယ် number ပါမယ်လို့မလား deny လို့မလား TCP လား UDP လားအခုကျွန်တော် TCP so address so wireless man destination address ပြီးတော့မှ equal DNS okay เนาะအဲ့ဆိုကျွန်တော်ရေးကြည့်ရအောင် config d sorry access list ကျွန်တော်က150လောက်နဲ့ရေးလိုက်မယ် okay เนาะလွတ်လွတ်ကင်းကင်းပေါ့ okay DNS okay ပါမယ်ရေးမယ် TCP ကျွန်တော်က host တစ်လုံးနဲ့ဆိုတော့တစ်လုံးနဲ့เนาะလုံးနဲ့ဆိုပါဖြစ်လဲ host 10.0.2 ပြီး host 10.0.0.2 eq telnet တစ်ခုလည်းကျွန်တော်ပိတ်လိုက်တယ်ဟုတ် okay command ကိုကျွန်တော်မှားမယ်ဆိုရင်ကျွန်တော် pause လေးနေပြီးတော့ကြည့်ကြည့်ပဲเนาะကျွန်တော်အချိန်ရမ်းကြာအောင်ဖြစ်တဲ့အတွက် access list 150နောက်ကြောင်းထိပ်မယ်ဘာလို့ဆိုတော့ deny ဒီ network တစ်ခုလုံးကျွန်တော်ပိတ်မယ် deny TCP host နဲ့ပေါ့เนาะ source wireless ဒီတိုင်းသွားမယ်ဒီ sorry ဒီမှာ so address source wireless map okay 11.1 မှာ share slide က command reference လေးကိုကြည့်လို့ရအောင်เนาะ 10.0.0.3 နဲ့ပေါ့เนาะ 3.0 0.0.0. sorry 0.255 destination ကဘယ်လောက်လဲ destination က host เนาะဘယ်ကိုသွားမှာလဲဆိုတော့တစ်လုံးနဲ့ဆို host နဲ့သုံးလိုက်တယ်ကျွန်တော်တို့ကသုံးလို့ရတယ်ပေါ့ 10.0.0.2 eq telnet okay ဆိုရှင် access list 150 permit ip any okay အဲ့ဆိုပြီးတော့ကျွန်တော်တို့ဗာကြေညာလို့ရလဲ interface ကိုရင်ကြေညာအောင်မယ် 0/0/0 sorry 0 ip access group 150 by interface လဲ outbound interface okay အဲ့ဆိုရင်ကျွန်တော်တို့က telnet တွေကျွန်တော်တို့ချက်စင်ကျွန်တော်ဒီမှာနော်မှန်လား permit လောက်ထား deny လောက်ထားမယ်လားကျွန်တော်ပြန်စစ်ကြည့်မယ် exit နဲ့ထွက်လိုက်ပါ exit เนาะအဲ့ဆိုရင် telnet 10.0.0.2 okay ဝင်လို့ရတယ် define open ccna mini lab okay ccna mini lab okay show run နဲ့ကျွန်တော်စစ်ကြည့်လို့ရပြီ okay ဟုတ်ပြီเนาะအဲ့ဆိုရင်ကျွန်တော်တို့ဒီကျွန်တော်လုပ်ထားတဲ့ 10.0.2.2 ကနေပြီးဝင်လို့ရတယ်အဲ့ဆိုဒီဘက်ကောင်တွေရောဝင်လို့ရလားကျွန်တော်စစ်ကြည့်မယ်
နော် telnet 10.0.0.2 try ကျွန်တော်နည်းနည်းကြာနေပုံထောက်ရင်တော့မရတော့ဘူးနော် try ဟုတ်ပြီဒီတစ်လုံး okay try not respond remove who's not responding okay နော် sorry oh sorry telnet 10.0.0.2 okay try နော်ဒါဆိုတော့မရတော့ပါဘူးကျွန်တော်တေချာပါမယ်မရတော့ပါဘူးကျွန်တော်တို့ကဒီ network တစ်ခုပဲပိတ်ပြီးတော့ channel ကောင်တွေအကုန်လုံးကိုကျွန်တော်တို့ကဟွာလုပ်လိုက်တာပါပိတ်လိုက်တာပါเนาะကျွန်တော်ပြန်စစ်ချင်ပါ comment နဲ့ပြန်စစ်မှာဆို show asset list 150ဆိုတဲ့ command လေးနဲ့ကျွန်တော်ပြန်စစ်လိုက်ရင်ကျွန်တော်တို့ရေးထားတဲ့ comment လေးရှိပါတယ် show permit tcp host long နဲ့ down နဲ့ equiteness เนาะဟုတ်ပြီကျွန်တော်ဒီ lab လေးကိုကျွန်တော် live လုပ်လို့လဲလွယ်မယ်လို့လည်းမျှော်လင့်ပါတယ်ကျွန်တော်တော်တော်တကယ်လည်းလွယ်ပါတယ်ကျွန်တော်တို့ဒီ project file ကို comment box မှာချပေးထားပါမယ် sorry project file ကို comment box မှာ live တောင်းဆိုနိုင်ပါတယ်ကျွန်တော်ကြာ share ပေးတော့မှာဖြစ်ပါတယ် 11 ရော 11.1 11.2 ရောကိုကျွန်တော်ကြည့်ပေးဖို့ညွှန်လင့်ပါတယ်ဒီ post လေးကိုလည်းတကယ်ချင်းနေစီကို share ပေးလိုက်ပါဦးအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ